္ဂလာပါရှင်ကျမမိုးမြင့်စင်ပါ DVB ရုပ်မြင့်တန်ကြားရဲ့နေ့ကင်း12နာရီသတင်းတွေကိုတင်ဆက်ပေးပါရမရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးရှင်နိုးစိုးကလေးနဲ့ကလေးငယ်တွေအတွက်ထုတ်လုပ်တဲ့အစားအသောက်တွေရဲ့အမှတ်တံဆိပ်မှာသတ်မှတ်ပြဋ္ဌာန်းချက်တွေနဲ့ညီညွတ်မှုမရှိကြောင်းတွေ့ရှိရပြီးပေါ်ပြရမယ့်အချက်အလက်တွေမပါဝင်ရင်အပြစ်ပေးအရေးယူမယ်လို့ FDA ကကြေညာလိုက်ပါတယ်နိုးစိုးကလေးနဲ့ကလေးငယ်တွေအတွက်ထုတ်လုပ်တဲ့အစားအသောက်တွေမှာအစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနပြဋ္ဌာန်းချက်နဲ့ညီညွတ်မှုမရှိတာတွေတွေ့နေရတာကြောင့်လာမယ့်ဇန်နဝါရီလ1ရက်နေ့နောက်ဆုံးထားပြင်ဆင်ပေးဖို့အတိပေးနှိုးဆော်လိုက်ပါတယ်။သတ်မှတ်ချက်အတိုင်းလိုင်းနာဆောင်ရွက်ခြင်းမရှိရင်အမျိုးသားအစားအသောက်ဥပဒေပုံမှန်38အရာအရေးယူအပြစ်ပေးမှာဖြစ်တယ်လို့လည်းကြေညာပါတယ်။ကလေးငယ်တွေအတွက်ထုတ်လုပ်ထားတဲ့အစားအသောက်တွေမှာအထူးသတိပြုဖို့အချက်မဖော်ပြတာနောက်ခံဖော်ပြရမယ့်အရာလွဲမှားတာအနီရောင်နဲ့ရေးသားထားပေမဲ့ပြည့်စုံစွာဖော်ပြထားမှုမရှိတာအရာရေးထားမှုလွဲမှားတာတွေစစ်ဆေးတွေ့ရှိရတယ်လို့အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနကကြေညာထားပါတယ်။ကလေးအစားအသောက်နဲ့အသုံးဆောင်တွေမှာထုတ်လုပ်တဲ့လုပ်ငန်းအမည်တင်ပို့ဖြန့်ဖြူးသူအမည်နဲ့လိပ်စာတွေဖော်ပြမထားတာထုတ်လုပ်တဲ့ရက်စွဲမဖော်ပြတာမြန်မာဘာသာနဲ့ဖော်ပြထားတာမရှိတာစွန့်ပစ်နည်းမဖော်ပြတာတွေတွေ့ရှိရပါတယ်။ဒါအပြင်ကျန်းမာရေးအာဏာချက်အကျိုးစာသားတွေနဲ့အာဟာရတန်ဖိုးနဲ့အလားတူအထိပယ်တက်ရောက်တဲ့ဖော်ပြချက်တွေလည်းဖော်ပြထားခြင်းမရှိတဲ့ကုန်ပစ္စည်းတွေအနေနဲ့ပြန်လည်စီးစစ်ဖို့နဲ့ဖော်ပြရမယ့်အချက်တွေကိုထည့်သွင်းဖော်ပြပေးဖို့လည်းနှိုးဆော်ထားပါတယ်။မိဘပြည်သူတွေအနေနဲ့လည်းအမိန့်ကြော်ညာစာပြဋ္ဌာန်းချက်တွေနဲ့အညီအမှတ်တံဆိပ်ကပ်နှိပ်ထားခြင်းမရှိတဲ့နှိုးဆော်ကလေးနဲ့ကလေးငယ်များအတွက်ဖော်ဆက်ထုတ်လုပ်ထားတဲ့အစားအသောက်တွေကိုဝယ်ယူသုံးစွဲခြင်းမပြုဖို့လည်းတတိပေးထားပါတယ်ရှင်။လူမှုကွန်ရက်တွေပေါ်မှာသတင်းမှားတွေကိုရည်ရွယ်ချက်ရှိရှိပုံမှားရိုက်ပြီးအုပ်စုလိုက်အကွက်ကြကြဖြန့်ချီလှုပ်ရှားနေတာကိုဖော်ထုတ်တွေ့ရှိခဲ့တယ်ဆိုပြီး Facebook စာမျက်နှာ73ခုနဲ့အကောင့်10ခုကိုထပ်ပြီးပိတ်သိမ်းလိုက်ကြောင်း Facebook သတင်းခန်းကနေအောက်တိုဘာ15ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအထက်မှာဖြောပြေးရေးအလှအပရေးရာသတင်းအချက်အလက်ဆိုင်ရာ Facebook စာမျက်နှာတချို့ပါဝင်ပေမဲ့ဒါတွေဟာမြန်မာစစ်တပ်ရဲ့ဝါဒဖြန့်လှုပ်ရှားမှုနဲ့ဆက်နွယ်နေပြီး Facebook ရဲ့ပုံမှားရိုက်ခြင်းစီကံချက်တွေနဲ့လည်းညှိစွန်းခဲ့တယ်လို့ဆိုပါတယ်။ဖယ်ရှားခံရတဲ့အထက်မှာ follower 1000လောက်ရှိတဲ့ Beauty and Classic ဆီယာမာလေးများစစ်သားဓာတ်ပုံများစုစည်းမှု Mona Min Lord of Heaven စတဲ့ Facebook page တွေပါဝင်တယ်လို့အရင်စစ်ဖက်အထောက်အခံပြု blog opposite eye ကိုရေးသားခဲ့သူတယောက်လည်းဖြစ်တဲ့အုံမောင်ဆိုတဲ့အကောင့်မျိုးတွေလည်းပါဝင်တယ်လို့သိရပါတယ်။အခုလိုမျိုးအမှုပညာဖျော်ဖြေရေးသတင်းအချက်အလက်တွေကိုအကာအကွယ်ပြုပြီးဝါဒဖြန့်ချီတဲ့အကြောင်းအရာစုဖွဲ့လှုပ်ရှားမှုလူပုဂ္ဂိုလ်တွေကို Facebook ကနေဖယ်ရှားတာဟာအရေးကြီးတဲ့လှုပ်ဆောင်ချက်တွေကတခုဖြစ်တယ်လို့ Facebook ကရေးသားထားပါတယ်။အခုရက်ပိုင်းမှာထုတ်ဝေလိုက်တဲ့ New York Times သတင်းစာရဲ့မြန်မာနိုင်ငံဆိုင်ရာစောင်းပါတစ်ခုပါအကွက်ကြကြ Facebook ပေါ်ကဝါရဖြန့်ချီနေကြောင်းသတင်းအချက်အလက်တွေဟာလဲ Facebook ရဲ့အခုဖယ်ရှားမှုကိုအထောက်အကူဖြစ်စေခဲ့ပြီးဆက်လက်စုံစမ်းဆောင်ကြည့်မှုတွေလုပ်နေတယ်လို့ဆိုပါတယ်။ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပါအဝင်တက်မတော်နဲ့ဆက်နွယ်တဲ့ Facebook စာမျက်နှာ52ခုနဲ့အကောင့်18ခုတို့ကိုလည်းပြီးခဲ့တဲ့ August 28ရက်နေ့က Facebook ကနေဖယ်ရှားခဲ့ပါသေးတယ်ရှင်။ဖြောက်ဦးနဲ့မီးရှုမီးပန်းတွေကိုရောင်းချဖို့လက်ဝဲထားရှိပါကအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့အိန္ဒိယမြန်မာနယ်စပ်တမူးမျိုးမရဲစခန်းတာဝန်ရှိသူတို့ကပြောပါတယ်။ပြီးခဲ့တဲ့ February လပိုင်းကတမူးမျိုးနန်းဖာလုံးဈေးကြီးမိလောင်မှုမှာမီရှုမီပန်းဖြောက်ဦးကြောင့်လောင်ကျွမ်းခဲ့ရပြီးတော့ဆိုင်ကန်း53ကန်းဆုံးရှုံးခဲ့ရတာကြောင့်အခုလိုအေးအေးယူဆောင်ရွက်နေတာဖြစ်တယ်လို့လည်းဆိုပါတယ်။သတင်းအတိအကျပေးရင်တရားရုံးကနေဖမ်းဝရမ်းတောင်းပြီးဝင်ရောက်ရှာဖွေဖမ်းဆီးမှာဖြစ်ပြီးတော့ October 16ရက်နေ့ကလည်းနန်းဖာလုံးဈေးမှာရှိတဲ့ဆိုင်ကန်းတစ်ခုကိုဝင်ရောက်ရှာဖွေရမှာဖြောက်ဦးမီရှုမီပန်းတွေတွေ့ရှိခဲ့တဲ့အတွက်သိန်းစဲအေးအေးဆောင်ရွက်ထားပါတယ်။နန်းဖာလုံဈေးဟာတမူးမျိုးရဲ့အဓိကအားထားရဈေးကြီးတစ်ခုဖြစ်ပြီးအိန္ဒိယဘက်ကဈေးဝယ်သူတွေနဲ့စီကားနေတဲ့နယ်စပ်ကုန်သွယ်ရေးဈေးကြီးဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံအတွင်းလာမယ့်နှစ်အထွေထွေရွေးကောက်ပွဲမှာအရက်သားတွေပြန်အုပ်ချုပ်အပြီးနိုင်ငံရေးတည်ငြိမ်ခဲ့ရင်စစ်တပ်ကဝင်ဆွတ်ဖက်ဖို့မလိုဘူးလို့ထိုင်းစစ်တပ်အကြီးအကဲတွေက October 18ရက်မှာပြောဆိုလိုက်ပါတယ်။ဒီလထဲမှာယာရုလက်ခံခဲ့တဲ့ဗိုလ်ချုပ်ကြီးအပီရာခွန်ဆွန်ပွန်ကစစ်တပ်ဟာအနီးကစောင့်ကြည့်ခံနေရတယ်ဗမလိုက်ပဲဆက်နေဖို့ကြိုးစားမယ်လို့လည်းပြောပါတယ်စစ်တပ်ဟာနိုင်ငံရေးအမျက်ထုတ်မခံရအောင်ရှောင်ရှားဖို့အခုချိန်ကစပြီးသတိရှိရှိလှုပ်ဆောင်ဖို့လိုတယ်လို့လည်းအပီရာကသတင်းတောက်တွေကိုဗန်ကောက်မြို့မှာပြောပါတယ်နောက်တစ်ချိန်အာနာသိမ့်ဖို့ပြင်ဆင်ထားသလားဆိုတဲ့အမေးကိုတော့
တကယ်လို့အတိတ်ကလို့နိုင်ငံရေးပြည်ပခါတွေမဖန်တီးဘူးဆိုရင်တော့ဝင်ဆွတ်ဖက်ဖို့မလိုဘူးလို့ပြန်ဖြေသွားပါတယ်။ထိုင်းနိုင်ငံမှာ2014စစ်အာဏာသိမ်းမှုအပြီးစစ်အုပ်ချုပ်ရေးအောက်ကိုကြားရောက်ခဲ့ပါတယ်။အစိုးရလိုလားသူတွေနဲ့ဆန့်ကျင်သူတွေလက်နဲ့ချီဆန္ဒပြအပြီးမှာတရားဥပဒေစိုးမိုးမှုပြန်ရဖို့စစ်အာဏာသိမ်းဖို့လိုတယ်လို့စစ်တပ်ကပြောခဲ့တာပါ။စစ်တပ်အကြီးအကဲဟောင်းနဲ့လက်ရှိဝန်ကြီးချုပ်ပရယုတ်ကျန်ဦးချာကတော့ရွေးကောက်ပွဲတွေကျင်းပမယ့်နေ့ကိုထခါတလဲလဲရွှေ့ဆိုင်ခဲ့ပါတယ်နောက်ဆုံးသတ်မှတ်ထားတဲ့ရွေးကောက်ပွဲကျင်းပမယ့်နေ့ကတော့2019 February လဖြစ်ပါတယ်ထိုင်းနိုင်ငံဟာတပ်ဝှဆန်ပိုင်းဘရင်စနစ်ကိုသွေးမစွန်းနဲ့တော်လှန်ရေးကနေတဆင့်ဖယ်ရှားအပြီး1932ခုနှစ်ကတည်းကနေအခုထိစစ်အာဏာသိမ်းခဲ့တာ19ချိန်ရှိသွားပါပြီရှင်အာရှပါရာဂိမ်းမှာငွေတစိမ့်စုရရှိခဲ့တဲ့မျက်မမြင်စစ်တုရင်သမားတွေဟာမကြခင်မှာအရှိတောင်အာရှမှာလွှမ်းမိုးနိုင်တဲ့ကစားသမားတွေဖြစ်လာမယ်လို့အုတ်ထုတ်သူနီးပြကိုညင်ညီစော်ကပြောပါတယ်မျက်မမြင်စစ်တူရင်ကစားသမားတွေဟာအတွေ့အကြုံအနုနယ်ဆုံးဖြစ်ပေမဲ့ပြီးခဲ့တဲ့အာရှပါရာဂိမ်းမှာငွေတစိမ့်တစုဆုတ်ခူးနိုင်ခဲ့ပါတယ်လက်ရှိအခြေအနေအရပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်နေတဲ့ကစားသမားတွေဟာအတွေ့အကြုံတွေထပ်ပြီးလိုအပ်နေသေးတဲ့အတွက်ပြည်တွင်းဝန်ကြီးဌာနကမျက်မမြင်ကစားသမားတွေနဲ့လေ့ကျင့်မှုလိုအပ်တယ်လို့လည်းသိရပါတယ်မြန်မာမတန်ဆွမ်းအားကစားအဖွဲ့တွေဟာပြီးခဲ့တဲ့အာရှပါရာဂိမ်းမှာငွေတစိမ့်၄စုကျေးတစိမ့်၂စုရပြီးအာရှအဆင့်29ရရှိခဲ့ပါတယ်ရှင်။ DVB ရုပ်မြင့်တန်ကြားရဲ့နေခင်း12နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။နေ့လယ်တနာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ထုတ်လွှင့်ပေးသွားပါအောင်မယ်။ကျမမိုးမြင့်စင်ပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။